အားလုံးပဲမင်္ဂလာပါကျွန်တော် strategy.org က wifi ကိုလာပါရှင်မမကျွန်တော်တင်ခဲ့တာတော်များများကိုလေ့လာပြပါပြီအခုကျွန်တော်က technique 2ဆိုပြီးတော့ technique 1ကကျွန်တော်ရှေ့မှာလေ့လာခဲ့နေတယ်အခုက technique 2ပေါ့အာကျွန်တော်နာမည်ဘာပေးရမှာမသိလို့ technique 2လို့ပေးထားတာမိတ်ဆွေကကြိုက်တဲ့နာမည်ပေးပေါ့အဲ့တော့ technique 2မှာကျွန်တော် number 1စလေ့လာမှာတော့ error handling ကိုလေ့လာမယ် error handling မှာ die exit and try catch with through ဒီမှာကျွန်တော် error handling နဲ့ပတ်သက်ပြီးတော်တချို့ beginner အဆင့်လိုအပ်တဲ့အချက်တွေဖြစ်တဲ့ die လို့ exit လို့လေ့သင်ပေးသွားမယ် try catch လည်းသင်ပေးသွားမယ် through လည်းသင်ပေးသွားမယ်ဒီမှာကျွန်တော်မသင်ခဲ့တဲ့အချက်တွေလည်းပါအောင်မယ် error handling နဲ့ပတ်သက်ပြီးတော့ကျွန်တော် object oriented programming သုံးရတဲ့ style ပေါ့ဗျာနော် try catch ကိုမှ through လို့တဲ့ exception handler class ကို extend လုပ်ပြီးသုံးတယ်စသဖြင့် object oriented နဲ့ပတ်သက်တဲ့အချက်လက်တွေတော့ကျွန်တော်ချန်ခဲ့မယ်။ဒါပေမဲ့ဆိုရလေ့လာခြင်း intermediate မှာလေ့လာ။အဲဒါဆို basic မှာ OOP မပါဘူးလား။ကျွန်တော်ဆက်စချင်းသင်ခဲ့တာတော့ပါမယ်လို့တော့ပြောထားတယ်ဗျ။နောက်ပိုင်း basic သင်ခဲ့တာဒါအများပါတော့လေ။ကျွန်တော် OOP ကိုရှော့လိုက်တယ်။ရှော့ပြီးတော့ intermediate မှာစပြီးတော့ OOP ကိုစတင်ပြီးရဲ့။အဲ့တော့မိတ်ဆွေကဝယ်ရအောင် intermediate သင်ခဲ့တာပါနော်။ပြီးတော့နောက်တစ်ချက်ကကျွန်တော် basic သင်ခဲ့တာတွေကိုကျွန်တော်စိတ်အခုတည်းကမရောက်ရသေးပါဘူး။ကျွန်တော် online မှာမတင်ရသေးဘူးလေ။business တင်ခဲ့တာတွေကိုကျွန်တော်အစအရောင်းမယ်ဆိုတော့ဘာလုပ်ထားလဲဆိုတော့ဟို anchor လို့ပြီးရောင်းမယ်လို့စိတ်ကူးထားတယ်နော်ဒါပေမဲ့နောက်ပိုင်းကျတော့ business ကတော့ကျွန်တော်ပြန်ပါစီဆိုပြီးတော့ anchor မလုပ်တော့ဘူး intermediate နဲ့ advanced တိုင်းတော့မေးဆိုတော့ anchor လို့တဲ့ data တွေပဲရလိမ့်မယ်နော် okay အဲ့ဒါရင်မကြည့်ဘူးကျွန်တော်ဟို die နဲ့ exit နဲ့ try catch ကိုသွားပြီးလေ့လာကြည့်အောင် okay well done ဒါတော့PHP store ဖွင့်လိုက်တယ်ဖွင့်ပြီးတော့ကျွန်တော်တို့မှာလာပြီးတော့ buffer file ရှိတယ်ဆို test file ရှိရခဏဖြတ်ထားလိုက်မယ် okay ပြီးတော့ကျွန်တော် buffer file ရှိသေးတယ်ဒီဘက်ကကိုယ့်က file နေအားလုံးကျွန်တော် bucket ထဲတော့ထည့်ထားမှာနော်အဲ့တော့မှာ live folder တစ်ခုတိစောက်လိုက်မယ် function 1 number 1လုပ်မယ် directory တိစောက်ပြီးတော့ bckup backup လို့နာမည်ပေးလိုက်ပြီးတော့၎င်း bucket ထဲကိုကျွန်တော် file နေအားလုံးရွှေ့မယ် file နေအားလုံးဆို index file တော့မပါဘူး bucket ထဲကိုရွှေ့ချလိုက်မယ် okay well done အဲ့ index မှာကြတော့ကျွန်တော်အလုပ်တစ်ခုစလုပ်မယ်၎င်းအလုပ်ကဘာလဲ die ကိုလေ့လာကြည့်မယ်အရင်ဆုံးနော်ကျွန်တော်က die exit try catch အဲ့တော့ကျွန်တော်တို့မှာ file to file ရှိလားဆိုတော့ဒီ index.php နဲ့လေ့လာခြင်း to the file to file ရှိလားလို့စမ်းကြည့်မယ်နော်အဲ့တော့ file ဆိုပြီးတော့ကျွန်တော်က my.txt လို့နာမည်ပေးလိုက်မယ်ကျွန်တော်တို့ကမဟုတ်ဟုတ်ပြီ my.txt လို့နာမည်ပေးပြီး၎င်း file ကိုကျွန်တော်ဖွင့်မယ်f open function သုံးပြီးတော့ f open function သုံးပြီးတော့၎င်း file ကို reading mode နဲ့ဖွင့်လိုက်မယ်ကျွန်တော်က okay ဖွင့်ပြီးကျွန်တော်က handler တစ်ခုတည်းကိုထည့်မယ်ဒါကမဲ့ဆို file reading mode မှာလေ့လာခဲ့ပြီးွားရည်လीเนาะကျွန်တော်သင်ပေးပြီးွားရည် handler တစ်ခုတည်းထည့်လိုက်မယ် decondition ဒီအခြေအနေမှာပဲကျွန်တော်တစ်ချက် run ကြည့်ပါမယ် run ကြည့်ရင်မှာ refresh လုပ်လိုက်တာ ਨੇ file open မှာ my.txt file က fail to open string နဲ့ no such file no such file or directory in blah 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 ပေါ့เนาะဒီ folder မှာအဲ့ဒီ file မရှိဘူးလို့ပြောတယ်မရှိတဲ့ file ကိုဖွင့်မင်းကျွန်တော်ကပြဿနာတက်တယ်ဒီတော့ကျွန်တော်ဘယ်လိုဖွင့်တင်လဲဒီလိုပြဿနာမတအောင်ဆိုရင် file ရှိလားမရှိလားအရင်စစ်တင်တယ်အဲ့တော့ကျွန်တော်က file ရှိလားမရှိလားအရင်စစ်တယ် file exist ဆို function လေးသုံးပြီးတော့စစ်မယ်စစ်တဲ့အခါကျွန်တော်ကဒီမှာ file exist ဆိုပြီးတော့ file ရှိလားမရှိလားစစ်မယ်ဆိုတော့ဒီ file ရှိလားမရှိလားစစ်မယ်အဲ့ဒီ file မရှိရင်ကျွန်တော်ရှိရပြောမယ်မရှိရင်မရှိဘူးပြောမယ်ပေါ့နော် echo ဆိုပြီးတော့file exist exist ဆိုပြီးနော်ဟုတ်ပြီနော်မရှိဘူးဆိုရင်လည်းကျွန်တော်ကမရှိဘူးလို့ပြောမယ်အဲရှိရမရှိဘူးလေးပြောတာတော့ကျွန်တော် curly bracket တွေပိတ်မနေတော့ဘူးဒါမှမဟုတ်ရင်တော့ကျွန်တော်တို့က echo file not exist exist လို့ပြောလိုက်မယ်ဟုတ်ပြီနော်ပြီးရင်ဒီ file open လေးကိုခဏပြန်ဖြတ်ထားလိုက်အောင်မယ်ပြီးရင်ကျွန်တော်မှာ echo တစ်ခုလုပ်မယ် echo echo hey I am good okay နော်အဲ့တော့ refresh လုပ်လိုက်ကျွန်တော်ဘာတွေ့ရမလဲဆိုတော့ final exit here I am good နော်အဲ့တော့ final is here ကိုလည်းကျွန်တော်ကောင်းတယ်ဒါပေမဲ့ကျွန်တော်ဒီလိုလေးပြန်လုပ်ကြည့်အောင် final is မှာကျွန်တော် a file ကိုဖွင့်ဖို့ကြိုးစားကြည့်မယ်နော်အဲ့ဒါ refresh လုပ်လိုက်ရင် final exit ပြီးရင် one နဲ့ပြရတယ်ဟုတ်တယ်မလားအဲ့တော့ဒီလိုဖြစ်ချင်တာကကျွန်တော်တို့က file ရှိလားမရှိလားစစ်မယ်မရှိဘူးဆိုရင်မရှိဘူးကြောင်းပြောမယ်ပြောပြီးတော့ကျွန်တော်တို့ကဒီ program ကနေပြီးတော့ထွက်သွားမယ်ဟုတ်ပြီနော်ဟိုဒီအောက်ကောင် execute မလုပ်တော့အခုကျွန်တော်တို့မှာတစ်ချက်ပြမယ် echo ဆိုပြီးတော့ hey I am good လို့ကျွန်တော်ပြန်ရေးပြမယ်ပြန်ရေးပြီးတော့ကျွန်တော်သူ့ရှေ့မှာ line break လေးခံပြီးဖြည့်ထုတ်လိုက်မယ် line break လေးကိုသူ့ရှေ့မှာခံမယ်ပြီးနောက်ဆုံးမှာကျွန်တော်က line semi colon ပိတ်ထားမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ရဲ့လုပ်ငန်းတွေက file တစ်ခုရှိလက် file name တစ်ခုတည်ဆောက်ထားတယ်၎င်း file ကိုကျွန်တော်ရှိမရှိစစ်တယ်မရှိရှိရဆိုရင်ကျွန်တော် file exit လို့ပြောမယ်မရှိဘူးဆိုရင် file not exit လို့ပြောမယ် file မရှိဘူးဆိုမှတော့ file မဖွင့်တော့ဘူးပေါ့အဲ့လိုပဲဒီအောက်ကတန်ဖိုးလည်းအပြည့်မထုတ်ဘူးကျွန်တော်စိတ်ကူပါနော်
file မရှိဘူးဆိုရင်ဒီအောက်ကအလုပ်တွေမလုပ်ဘူးပေါ့အခုအချိန်ဒီမှာကြည့်လိုက်ရင်ကျွန်တော် file မရှိလဲအောက်ကအလုပ်ကိုလုပ်နေတယ် here I am good လို့လည်းပြတယ် file လည်းတော့ဖွင့်နေတယ်ဖွင့်နေတော့ကြောင့်မရှိဘဲဖွင့်နေဆိုတော့ပြဿနာရှာတာဟုတ်ပြီနော်အဲ့တော့ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ file ရှိလားမရှိလားစစ်ဆေးမယ် file မရှိရင်ကျွန်တော် exi ဒီ exist ဆိုတဲ့ function ကိုခေါ်မယ်ခေါ်ပြီးတော့ကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ file not exi exi has the exist ဆိုပြီးတော့ပြောလိုက်မယ်ဟုတ်ပြီနော်အဲ့လိုပြောရင်ဒီမှာ refresh ပြန်လုပ်ကြရင်တော့ file not exit ပဲပြရအောင်ပဲဟုတ်ပြီနော်အဲ့တော့ဒီ exit function ကဘာလုပ်တာလဲကျွန်တော်တို့ message တစ်ခုဖြည့်ထုတ်ပေးတယ်ဒါတင်မကဘူး program တွေကပါထွက်သွားတယ် program ကိုဆက်ပြီးအလုံးမလုပ်တော့ဘူး program ကိုဆက်ပြီးအလုံးမလုပ်တော့ဘူးဆစ်ဆေးတယ်ဆစ်ဆေးလို့ရှင်းရှင်းရပြောတယ်မရှိဘူးဆိုမရှိဘူးလို့ပြောပြီးထွက်သွားတယ် program ကနေဒီအောက်ကအလုပ်တွေကို execute မလုပ်တော့ဘူးဟုတ်ပြီနော်အစောကအချိန်ဒီမှာကျွန်တော်တို့ကဘာလုပ်နေလဲ echo ဆိုပြီးတော့final exit လို့ပြောတဲ့အချိန်မှာ final exist exit လို့ပြောတဲ့အချိန်မှာ file မရှိဘူးလို့တော့ပြောတယ်ဒါပေမဲ့အောက်ကကုတ်တွေကိုထပ်ပြီး execute လုပ်အောင်နဲ့မှားလာကြည့်လိုက် execute လုပ်အောင်နဲ့ here I am ကုတ်ကိုအဖြည့်ထုတ်ပေးတယ်မှားကြောင်လဲ file ဖွင့်တာမှားကြောင်လဲပြောအောင်နဲ့အဲ့လိုမဖြစ်ချင်ဘူးဆိုကျွန်တော်တို့ကဘာလုပ်လို့ရလဲ file မရှိဘူးလို့ပြောပြီးတာနဲ့ချက်ချင်းထွက်သွားလို့ရတယ် program ကိုဆက်ပြီးတော့အောက်ကကုတ်တွေကိုတချောင်းစီ execute မလုပ်တော့ဘူးဟုတ်ပြီနော်ဒီကျွန်တော်တို့က scripting language ဖြစ်တဲ့အတွက်ကြောင့် php ရဲ့ transpiler ကဒီလုံးလုံးပဲစစ်ဆေးမယ်မှန်ဒီလုံးလုံးမယ်မှားဒီလုံးလုံးမယ်ပြီးရင် hurry အလုပ်ကိုလုပ်မယ်ပြီးရင် hurry အလုပ်ကိုလုပ်မယ်တဆင့်စီပဲတကြောင်မတူကြောင် execute လုပ်သွားမှာအဲ့မှာကျွန်တော်တို့က file မရှိခဲ့ရင်အောက်က execute လုပ်မယ့်စာကြောင်းတွေကုတ်ကြောင်းတွေကို execute မလုပ်နဲ့တော့ program တွေကထွက်သွားလိုက်တော့လို့ပြောလိုက်တာ exit နဲ့တော်ပြီနော်အဲ့ဒါဆိုကျွန်တော်တို့က save ဖြစ်တယ်လीနော်ရပြီနော် exit ကိုဘယ်လိုတုံးလဲဆိုတာကျွန်တော်သိအောင်တစ်ချက်ပြောပြနောက်ပိုင်းကျွန်တော်က database ကိုချိန်မယ်ချိန်ဆက်လို့ဟိုရရင်အလုပ်လုပ်မယ်မရရင်ကျွန်တော်က exit ထွက်သွားမယ်ဒီ exit နဲ့ပဲထွက်လို့ရတယ်လေနော်ဟုတ်ပြီနော်အဲ့တော့ exit ကဘယ်လိုအလုပ်လုပ်တာလဲကျွန်တော် program စလုပ်ခရရလဲကျွန်တော်တို့မှရေးလို့ရတယ် exist exit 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 ဆိုပြီးတော့program program stop stop ပဲလို့ရေးထားတယ်ဒါလည်းပြန်တာမရှိဘူးကျွန်တော်ရေးလို့ရတယ်မှလာချင်း exit ဆိုပြီး program stop ပဲလို့ပြလိုက်မယ်ဟုတ်ပြီအဲ program stop လားဟုတ်မလားမ stop လားတည်ချင်ကျွန်တော် hat လို့လို့အဖြေထုတ်ကြည့်အဲ့ဒီနောက်က program exit ထွက်ပြီးနောက်ပိုင်း code တွေအားလုံးနောက်ပိုင်း execute လုပ်ရမယ် command တွေအားလုံးအလုံးမလုပ်တော့ရက်သွားလိုက်မယ်ဒီလိုက်အလုံးမလုပ်တော့ hat လို့အဖြေမထုတ်တော့ဘူးဘာကြောင့်လဲ program တွေကထွက်သွားပြီလေကျွန်တော်တို့ကဒီသဘောပါပဲကျွန်တော်တို့ရဲ့ dive function ကလည်းနော် dive function လည်းဒီတိုင်းပဲအလုံးလုပ်တယ် dive နဲ့ exit ကွာဟာချက်လည်းကျွန်တော်တစ်ချက်ပြောပြပေးမယ်နောက်တင်ခဲ့တာပါနော်အဲ့တော့မဒိုင်းလို့တစ်ချက်လုတ်လိုက်မယ်ဒိုင်း I am EXIST EXIT exit ပေါ့ဗျာနော်ဟုတ်ပြီ I am exit အဲ့တော့ refresh တစ်ချက်နှိပ်လိုက်မယ်ကျွန်တော်က refresh တစ်ချက်နှိပ်လိုက်တာနဲ့ I am exit ဆိုပြီးတော့ I am exit ပြရတယ်ပြီးတော့ကျွန်တော်အောက်ကကိုယ်ကို execute လုပ်နေလားဟဲ့လို့မလုပ်တော့ပါဘူးဒါမှမဟုတ်မနေ့ကိုတခြားလုပ်ငန်းတွေလာလို့ကြည့်အဲ AH ပေါ်မှာတခြားလုပ်ငန်းတွေတခုလုပ်ကြည့်လိုက်အဲ့လုပ်ငန်းတွေပြရတယ်အောက်ကကိုယ်ကို execute လုပ်တာအောင်မိတ်ဆွေတွေ့ရလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ရဲ့ dive နဲ့ exit function မှာတော့ဒီလုပ်ငန်းအောင်မလုပ်တော့တော်မလား AH ပြီးတော့ hello execute လုပ်တယ် program တွေကထွက်မသွားဘူးဒါကောင် execute လုပ်ပြီး program တွေကမထွက်သွားဘူးရက်မသွားဘူးနောက်ထပ်တစ်ကောင် execute လုပ်တယ်ဒါပေမဲ့ဒီကျွန်တော်တို့က dive တော့မဟုတ် exit function ကိုခေါ်ပြီးတော့ exit function ကိုခေါ်ပြီးအလုပ်လုပ်ခဲ့တယ်ဆိုရင်တော့ hello ပဲ hello bnb ရဲ့ byte ပါပဲအဖြေထုတ်မယ်သူ့အောက်ကနေလာတဲ့ကျွန်တော် execute လုပ်ရမယ်ဟဲ့ဒီနောက်တစ်ချောင်းကိုအဖြေမထုတ်တော့ဘာကြောင့်လဲ program တွေကကျွန်တော်ကထွက်သွားလိုက်တဲ့အတွက်ကြောင့်အဲ့တော့ main ဆိုတော့ dive နဲ့ exit နဲ့နှစ်ခုရှိတယ်နောက်တစ်ခုကျွန်တော်တင်ပြရမှာပါလဲဆိုတော့ try and catch him through တကယ်တော့ try catch ကဒီလိုပဲအလုပ်လုပ်တာဥပမာကျွန်တော်အဆုံးအတိုင်းပဲပြန်တီးဆောက်လိုက်မယ် file name ကို my.txt လို့နာမည်ပေးလိုက်မယ်ဟုတ်ပြီနော်အဲ့ဒီ file ကိုကျွန်တော်တို့ကဖွင့်မယ်ဖွင့်တဲ့အခါကျွန်တော်က try ဆိုပြီးတော့ဖိုင်ဆိုအလုပ်တစ်ခုကိုလုပ်ကြည့်မယ်ပြီးရင်တကယ်လို့အဲ့အလုပ်ကမအောင်မြင်ဘူးဆို cut ဆိုပြီးတော့ exception class ရဲ့ exception class ရဲ့ပြီးလိုက်တဲ့ exception data ကို e နဲ့လှမ်းဖမ်းထားမယ်ဟုတ်ပြီပြန်ပြောမယ်ကျွန်တော်က try ပြီးရင် curly bracket အဖွင့်ပေးဒီထဲမှာကျွန်တော်ကလုပ်ငန်းစဉ်တွေလုပ်မယ် walking ပေါ့ဗျာနော်ဟုတ်ပြီအဲ့လုပ်ငန်းတွေလုပ်တာအောင်မြင်လားမအောင်မြင်လားရှိရင်မအောင်မြင်ခဲ့ရင်လည်းကျွန်တော်ကမအောင်မြင်ကြအောင်ကျွန်တော် message ရှင်းတယ်ဘာကြောင့်မအောင်မြင်ရလဲဆိုတော့ why ဆိုပြီးတော့အဲ့ဘာကြောင့်မအောင်မြင်လဲဆိုရင် message လေးကိုတန်းပေးမယ်ဟုတ်ပြီနော်အဲ့ဒီ message လေးကို catch catch ကလှမ်းဖမ်းလိုက်မယ် exception တစ်ခုအနေနဲ့နော်ဟုတ်ပြီရလာတဲ့ exception ကိုကျွန်တော် variable e ရဲ့မှာအာ assign လုပ်ထားတယ်ဒါဆိုရင်ကျွန်တော်က echo ဆိုပြီးတော့ e dollar sign e ရဲ့ get message ဆိုပြီးလမ်းခေါ်ရင် gd get message ဆိုပြီးလမ်းခေါ်ရင်ကျွန်တော်ဒီကနေလှမ်းပို့လိုက်တဲ့ message လေးကိုဒီကနေရလိမ့်မယ်ဟုတ်ပြီနော်အခု laptop ဘဝကိုကျွန်တော်သွားတင်ဆက်ကြည့်အောင် try အလုပ်တစ်ခုကိုလုပ်ကြည့်ပါမယ်ဟုတ်ပြီနော်ဘာအလုပ်ကိုလုပ်မလဲဆိုတော့ define ကိုကျွန်တော်တို့ဖွင့်မယ်နော်အဲ့တော့ if အကဲများ file exit file ရှိရဆိုရင်ကျွန်တော်တို့က၎င်း file ကို reading mode နဲ့ဖွင့်မယ်ဖွင့်ပြီးလို့ကျွန်တော်တို့ကတကယ်လို့ file ရှိရဆိုရင်တော့ကျွန်တော်တို့ echo ဆိုပြီးတော့ file x
file excel လို့လောက်လာမယ် ext excel လို့เนาะ file မရှိဘူးဆိုရင်ရောဒါမှမဟုတ်ရင်တော့ကျွန်တော်ကဘာလုပ်မလဲ exception တစ်ခုကို true လို့ဝင်မယ် thrw true new exe exe true new exe pdf exception ဆိုပြီး exception တစ်ခုလမ်းပြီး true လုပ်မယ်ဘာ exception လဲဆိုတော့ကျွန်တော်က file not found exception လीเนาะဟုတ်ပြီเนาะအဲ့တော့ due exception ဆိုပြီးတော့ဒါဘာလို့လိုက်တာလဲဆိုတော့ကျွန်တော် file ရှိလားစစ်ဆေးတယ်ရှိရင်ကျွန်တော် file ရှိကြောင်းပြောတယ်မရှိခဲ့ဘူးဆိုရင် exception တစ်ခုလမ်းပြီး true လုပ်လိုက်တယ် message တစ်ခုလမ်းပို့လိုက်တာเนาะဒီနေရာမှာအဲ့လမ်းပို့လိုက်တဲ့ message ကိုဒီ cache ကလမ်းဖမ်းနိုင်တယ် exception $sign e ဆိုပြီးတော့အဲ့တော့လမ်းပို့လိုက်တဲ့ message ကိုဖမ်းတော့ဘာနဲ့ဖမ်းလို့ရလဲ e နဲ့ဖမ်းလို့ရဟုတ်မလားအဲ့တော့ e နဲ့ပါလမ်းဖမ်းပြီးတော့ get message ဆိုလို့လမ်းယူလိုက်get message ဆိုရင်ကျွန်တော်တို့လမ်း through လုပ်လိုက်တဲ့ exception ဖြစ်တဲ့ find not found message ကိုဒီကနေရပြီအဖြေထုတ်ပေးလိမ့်မယ်အခုကျွန်တော်တို့လက်တွေ့လာ run ကြည့်အောင် refresh လုပ်လိုက်ရင် find not found လို့ပြရတယ် find exit expert parameter 1 နဲ့ပြန်လာရှာနေတယ် find exit မှာကျွန်တော်က find တစ်ခုပဲစစ်ဆေးရုံနဲ့ find open မဟုတ်ဘူးလေနော် okay ဒီမှာ live refresh ပြန်လုပ်ရင် find not found နဲ့ find not found ကဒီကအဖြေထုတ်ပေးတာမဟုတ်ပါဘူးဒီ s ကနေထုတ်ပေးတာမဟုတ်ပါဘူးဒီ exception e ကနေဖမ်းလို့ရတဲ့ message ကနေအဖြေထုတ်ပေးတာပါအဲ့ဒါကကျွန်တော်တို့ try and catch try ကအလုပ်တစ်ခုကိုလုပ်ကြည့်မယ်ပြီးရင် catch ကကြတော့လုပ်ကြည့်တဲ့အလုပ်ပေါ်က try နဲ့လုပ်ကြည့်တဲ့အလုပ်မမှန်ဘူးဆိုမှားခဲ့တယ်ဆိုရင်အဲ့မှားခဲ့တဲ့ exception ကိုကျွန်တော်လှမ်းဖမ်းပြီးဖြေထုတ်ပေးတာ final found exception နော်အဲ့တော့ကျွန်တော်တင်စရာဒါပဲရှိတယ်ဒါပေမဲ့ try and catch ကိုကျွန်တော်နောက်တစ်ချိန်ပြန်ပြောမယ်ကျွန်တော်တို့မှာ file တစ်ခုရှိတယ်၎င်း file ရဲ့ name ကိုကျွန်တော်ကြိုက်လို့တက်မှာ my.dst လို့အဲ့ file ရှိလားမရှိလားကျွန်တော်တို့စစ်မယ်ဥပမာဒီမှာလာပြီးတော့ right click ထောက်ပြီးတော့ file တစ်ခုတည်ဆောက်လိုက်မယ် my.dst လို့เนาะအဲ့ဒီ file ရှိရဆိုရင်ကျွန်တော်ကဘာပြောလိုက်မလဲရှိတယ်ဆိုရင်ကျွန်တော်အလုပ်လုပ်မယ်မရှိဘူးဆိုအလုပ်မလုပ်ဘူးပေါ့အဲ့တော့ကျွန်တော်က if အကယ်၍များ file exit file ရှိလားလို့ကြည့်တယ်အဲ့ဒီ my.dst เนาะရှိရဆိုကျွန်တော်ဘာလုပ်ပေးမလဲ add ကို we got file လို့ပြောလိုက်မယ်เนาะရှိရဆိုရင်မရှိဘူးဆိုရင်ရောမရှိရင်ကျွန်တော်သေးရှာ w through new exception exception တခု throw လုပ်မယ် find not found စာ okay နော်အဲ့တော့ throw လုပ်လိုက်ပြီဆိုတော့ကျွန်တော်ကအကယ်၍ဒီ try နဲ့အလုပ်လုပ်တဲ့ define ကိုစစ်ဆေးလိုက်မယ်ရှိရင် we got file မရှိရင် throw လုပ်မယ် new message တခုဟုတ်ပြီနော်အဲ့ဒီ message ကိုကျွန်တော်ဒီဘက်ကလာပြီးတော့လာဖမ်းမယ် cdc cache နဲ့ဒီ cache ကဘယ်အချိန်မှအလုပ်လုပ်မှာလဲဒါ exception class က $sign e နဲ့လမ်းဖမ်းတာဒါတော့ object oriented programming စံဝါကြီးဒါပေမဲ့ပြန်နာမရှိပါဘူးမိတ်ဆွေနော် type က exception class ရဲ့ type ဖြစ်သွားတာ type casting လीနော်နောက်ပိုင်း generated တော့ php မှာတိကျမရှိဘူးထားလိုက်ပါတော့ okay ပြီးတော့ကျွန်တော်ကလာပြီးတော့အတိအကျမရှိဘူးဆိုတော့မစိုးရိမ်နဲ့နော် 7.1 ကြာရင်တော့ရှိလာပြီ return data type တွေပါတယ်ဆီရထားတယ်နော် okay အဲ့တော့ echo ဆိုပြီးတော့ $sign e ကနေရလာတယ် get message ကိုကျွန်တော်ကအဖြေထုတ်ပေးမယ်ဟုတ်ပြီနော်ဒီ e.get message ဆိုတော့ဘယ်အချိန်မှ e.get message ရမှာလဲ file exception ဖြစ်တဲ့အချိန်မှာ exception ကဘယ်အချိန်မှာဖြစ်မှာလဲ through လုပ်လိုက်တဲ့အချိန်မှာ through ကဘယ်အချိန်မှာဖြစ်မှာလဲ file ရှိလားမရှိလားစစ်ဆေးလိုက်မယ်မရှိဘူးဆိုရင်အဲ့ through ကအလုပ်လုပ်ပါလိမ့်နော်အဲ့ဒါဆိုကျွန်တော်တို့မှာ refresh လုပ်ကြည့်လိုက်ရင် we got file နဲ့ဘာကြောင့်လဲ file ရှိနေလို့ဒီမှာ my.dax my မှာကျွန်တော်နောက်ကနေပြီးတော့ g လေးထည့်လိုက်ပါလားအဲ့ဒါမရှိတော့ဘူးမရှိရင် final found စလို့ဖြေပြလိမ့်မယ်ဟုတ်ပြီနော် try လုပ်မယ် catch လုပ်မယ် try catch ပေါ့နော် exception exception ကိုတော့ပြီအောင်ရေးပါလိမ့်နော် through new exception exception တခုလမ်းပို့တယ်ကျွန်တော်တို့ကလေ program ရင်အတိုင်းရေးထားမှာလေနော်ပြည့်တဲ့ဘာကြောင့်ပြန်လာတမ်းမတည်ဘူးကျွန်တော်ကအဲ့ပြန်လာတခုချင်းစီကိုရှင်းစီမှာ file မရှိလို့လား file နဲ့ထည့်ရမယ့် data file နဲ့ဖတ်ရတဲ့ data hexadecimal code တွေဖြစ်နေလို့လားဒါမှမဟုတ်ကျွန်တော်တို့ပြည့်တဲ့ကိုဖော်ပြလို့မရတဲ့ code တွေဖြစ်နေလို့လားစသဖြင့်ကျွန်တော်စစ်ဆေးမယ်စစ်ဆေးပြီးတော့မှားတဲ့အမှားတခုချင်းစီကိုကျွန်တော်တို့က message လေးတခုအနေနဲ့ခြံခဲ့မယ်၎င်း message ကိုကျွန်တော်က catch က exception နဲ့လမ်းဖမ်းပြီးတော့ဖြေထုတ်ပေးလိုက်အောင်နေမယ်ဒါတော့ try and catch ပေါ့ die နဲ့လုပ်ရင်လည်းကျွန်တော်တို့ die ပါပဲဒီမှာလာပြီးတော့ catch ဆိုပြီးတော့ echo ထုတ်ပြီးွားရပြီလားအမှကျွန်တော်လာပြီးတော့ echo ဆိုပြီးတော့ hello wifi ကိုလာလို့ကျွန်တော်အဖြေထုတ်ထားမယ်ဟုတ်ပြီနော်အဲဒါဆိုကျွန်တော်ဒီမှာ live အဖြေထုတ်ပြီးွားရင်လည်း hello wifi ကိုလာပါအဖြေလာထုတ်တော့တွေ့ရမယ်မိတ်ဆွေတို့ဟုတ်ပြီနော်ဒါဆိုကျွန်တော်ဒီပြက်နာကိုဘယ်လိုဖြေရှင်းလို့ရမလဲဘယ်လိုဖြေရှင်းလို့ရမလဲဆိုတော့ echo မထုတ်တော့ဘဲနဲ့ e.get message ကိုဘာလို့လိုက်ရအောင်နေမလဲ program ရဲ့ try ပြီး aim message ကိုပြပေးလိုက်ဟုတ်ပြီနော်ဒီလိုလေးပြပေးလိုက်ပေါ့ဒါဆိုရင်ကျွန်တော်တို့ကအောက်ကဒီ message ကိုအလုံးမလုပ်တော့ဘူး program ထဲကနေထွက်သွားလိုက်ပါပေါ့ refresh လုပ်လိုက်ရင်အောက်က message မပေါ်တော့ဘူးအပေါ်က echo ထုတ်တာဟို exit ကပဲပေါ်တော့တယ်ဒါမှမဟုတ် die ရောမရဘူးလား die လည်းကျွန်တော်တို့တုံးလို့ရပါတယ် refresh လုပ်ကြည့် die တုံးလည်းရနော်အဲ့တော့ကျွန်တော်တို့ဟို error handling ကလေအခုကျွန်တော်ကအစတော်တော်များများတင်ဖို့စဉ်းစားထားတာဒါပေမဲ့ကျွန်တော်တို့က OOP လည်းမလေ့လာသေးဘူးလုံးဝ basic အစင်ပဲရှိသေးတော့
အင်တာမီဒီယိတ်မှာဆက်ဆခြင်းမဲ့အင်တာမီဒီယိတ်ဆက်ဆခြင်းမဲ့မိတ်ဆွေ OOP လေးလာပါ OOP လေးလာမယ်ပြီးတော့ PDO ပေါ့ PHP data object လေးလာမယ်ပြီးရင် database နဲ့လုပ်ငန်းစဉ်တွေအများကြီးကျွန်တော်လုပ်ရမယ်အာပြီးရင် search engine algorithm တွေအကြောင်းကျွန်တော်လုပ်ရမယ်အင်တာမီဒီယိတ်မှာ okay လုတ်ဆက်တားများတယ်တကယ်တော့ကြာအောင်ပါဆိုလောက်ပဲเนาะနောက်တကယ်တော့ကျွန်တော်ဆက်မယ် exception handling ဒါလောက်တော့ပေါ့ basic အနေနဲ့ okay တယ်နောက်တစ်ဆင့် intermediate မှာလည်းအဆင်ပြေပြေသိကျင်နေဆိုရင်မိတ်ဆွေတို့လုံးဝကျွန်တော် class ကို override လုပ်တဲ့အထိပြန်ပြီးရေးတဲ့နေရာကိုကျွန်တော်မိတ်ဆွေတို့တင်ပြရမယ် wifi code ပါ sendcode.org ပါ